ဆရာဘီမိုနီရဲ့ရုပ်ရည်မှာလွန်စွာထိုင်မှိုင်းလေးကန်လီပါတယ်။အသားရည်စုံနေပြီးတော့အတော်ပင်ဝါပါတယ်။သူဟာဂရုံးဘိုဂီလီနဲ့ဖြစ်ပါတယ်။အင်းညင်လက်တို့ကော်လန်ကလေးဝတ်ထားပြီးအပေါ်အင်းညင်မပါရခိုင်လူကြီးအနီနဲ့အစိမ့်ခွက်ကိုဝစ်စင်ထားပါတယ်။လက်တော့ကန်ရှိအပြားရှိတဲ့ကပတ်စိကြီးကသူ့ရဲ့တုတ်တဲ့အခါမှာရေစီတန်ပတ်ကြီးလိုမျိုးထင်ရှားစွာနဲ့ပေါ်လျက်ရှိပါတယ်။တရုတ်ကိုကြည့်မယ်ဆိုရင်တော့တရုတ်ကပြားကြီးနဲ့တူပါ रे ငေဘဝကျွန်တော်ဟာ1945ခုနှစ်ဒဇမွန်လာဇန်6ရက်တနင်္လာနေ့နနက်9နာရီစွန်းတော့ပြိုးလို့အော်ပြီးခုံကြီးကျောင်းသားကလေးတွေစွန့်ခန့်တဲ့အချိန်မှာဝေဖွာခဲ့ပါ रे ကျွန်တော်ကိုဖွားမြင်တဲ့အဲ့ဒီနေ့နနက်မှာမုန်းနှင်းတွေထူထပ်စွာကြားရောက်နေရပြီးအချိန်9နာရီ10နာရီထိတိုင်အောင်လျှောက်ကြည့်ကိုကောင်းစမမြင်ရပါဘူးအဲ့ဒီမြထူထပ်စွာကြားရောက်နေတဲ့မုန်းနှင်းကိုအဆွဲပြုလို့ကျွန်ုပ်ကိုမိုးနေဆိုတဲ့အမည်နဲ့ရက်ရွာကအတိမတ်အမည်ပေးကခေါ်ဝေါ်ခဲ့ကြပါရယ်။ဤသို့ဆိုရင်ဆရာကြီးပီမိုနီဟာမိမိရဲ့အထုပ်ပတိဖြစ်တဲ့ပီမိုနီရဲ့ပီမိုနီဆောင်မှပတ်တန်းတင်ခဲ့တဲ့အတိုင်းတကယ်ရေ1945ခုနှစ်အတွင်းက30မျိုးရွာမရှမ်းမှာဖွားမြင်ခဲ့သူဖြစ်ပါရယ်။ငယ်မီကမိုးနေမဲဖြစ်ပါရယ်။ဇာတာအမည်ကတော့မောင်ကျော်ညွန့်ဖြစ်ပါရယ်။အမိဖတွေမှာစီရင်နွမ်းမှကြာကုန်နေဒါကြောင့်လေအမိလို့သူဟာတောင်းရက်လို့ဈေးထွက်ရောင်းရတဲ့အချိန်တွေမှာမောင်ကျော်ညွတ်ခေါ်ပီမိုနီဟာငယ်ရွယ်သေးသူဖြစ်လေကစားအိမ်မှာနေရခဲ့ရပြီးတော့ကွေးလေးနှုနဲ့နှမငယ်ကိုထိန်ချင်းသိန်းချင်းတွေပြုလုပ်တဲ့အပြင်တခြားအချိန်တွေမှာလေမိမိအဖို့နှမငယ်အဖို့အမိအဖို့တွေကိုလျှော့ချင်းဖို့ချင်းခင်းရွက်ဟင်းလျာရှာချင်းဖွေချင်းညစာနနက်စာချက်ချင်းပြုတ်ချင်းစတဲ့ဘာဟိယလုပ်တွေကိုလောက်ကန်ရရှာပါရည်ဒီလိုနဲ့အသက်အတန်းငယ်ရှင်မအာဆီယံခရစ်ယာန်သာသနာပြုကြောင်းမှာစပေးတင် जा ခွင့်ရှာပါတယ်။အဲ့ဒီကြောင်းမှာ၃နှစ်ကျော်လေးနေခန့်နေပြီးတော့အင်္ဂလိပ်မြန်မာလေးတန်းအောင်ပြီးနောက်ကျောင်းဖြစ်တဲ့ခရစ်ယာန်ဘုန်းကြီးပါတော်ဝဲလဝါရဲ့ဆောင်မကြည့်ရှုမှုနဲ့မော်လမြိုင်မြို့ရှိဆမ်မာနာရီကျောင်းကဘုန်းကြီးတက်တင်ကျောင်းကိုတွားရောက်တင် जा ခွင့်ရှာပြန်ပါတယ်။အဲ့ဒီကြောင်းမှာလက်တင်ဘာသာလက်တင်သရာကိုအထူးတက်မြောက်ပေးသောကြောင့်လေပညာကိုတိုးတက်သင်ကြားစေရသော၃နှစ်ခန့်အကြာမှာပလောပီနယ်မြို့ရှိ General College ကပြင်သစ်ပြည်ပါရီမြို့တော်ကတဆင့်ခွဲလွှတ်ထားတဲ့တိတ်ပံကျောင်းကြီးကိုပို့လွှတ်ခြင်းခံရပါတယ်။ဒါပေမဲ့ဗရင်ကြီးဖုန်းကြီးလုံရက်ကိုများစွာဆင်မပါလား။ဒါကြောင့်လေပလောပီနယ်ကိုရောက်လို့များမကြမီအသက်၁၉နှစ်အရွယ်မှာပဲမြမပြည်ကိုပြန်လည်ရောက်ရှိလာပြန်ကရှေးဦးစွာငယ်စရာငယ်ကျောင်းဖြစ်တဲ့ Father Willow ရဲ့အာဆီယံကျောင်းမှာပဲဆရာဖြစ်ခံတာချင်းမိခြင်းခံရပါတယ်။ဒီနောက်ပိုင်းမှာတော့ဂျိုးပင်ကောက်ကိုပြောင်းမြန်ကအာဆီယံကျောင်းဆရာဖြစ်ခိတခဏများလောက်ကင်လိုက်သေးပါရယ်။ဒါပေမဲ့စင်ရဲနွမ်းမသူတို့အကြားစိတ်ရဲ့တည်ငြိမ်မှုမရရှိနိုင်သေးတော့ထုံမအီမလှဲ့လေသွားလာနေပြန်ကနောက်ဆုံးမှပြည်မြို့ကိုရောက်သွားပါရယ်။ပြည်မြို့မှာလည်းခိတခဏများလောက်သာပြည်စည်းအုပ်ကြီးမှစိတ်ရဲ့ကြီးအဖြစ်ဝင်ရောက်လောက်ကင်ပြီးလေဒီဆရာတော်ဘုရားကြီးပြည်မြို့ကိုကြွလာတော်မူခိုက်မှအလုံးမှထွက်ပြန်ပြီးတော့ဆရာတော်ဘုရားကြီးတန်တော်မှာရှန်ခံပါရယ်။နောက်တော့ပဇင်းဝင်းနဲ့ပင်ရန်ကုန်မြို့ကိုရောက်သွားပါတယ်။ဒါပေမဲ့တေးစရာခိုးစရာမရှိညောင်နှောင်းကြောင်တိုက်ဥပြတော်ရကြောင်တိုက်ကျောင်းဝိုင်းကြောင်တိုက်တို့ကိုလှည့်လည်နေနာပြီးနောက်ဆုံးမှတိတ်ခါကြသင်္ကန်းချွတ်လို့လူဝတ်လင်းလိုက်ပါတယ်။စာပေအရေးသားမှာအထူးဝါသနာထုံနဲ့ဆရာကြီးပီမိုနီရဲ့စာရင်းစရာဘွားကစပါပြီ။သင်္ကန်းဝင်းနဲ့ရှိစဉ်လော့ဂျစ်ကတကြမ်းတစ်စောင်ကိုပြုစုပေးခဲ့ပါတယ်။ယခုတော့ဝန်ကြီးအတွက်အဲ့ဒီကျန်းကလေးကိုရောင်းရပြီတော့မေဒါကြောင့်ဟန်နာရီတင်းစားတိုက်ကိုသွားပြီးတော့အဲ့ဒီကျန်းကလေးကိုပြရှာပါရီဗုဒ္ဓဘာသာနဲ့စန့်ကျင်နဲ့စပီးဆိုပြီးပေကျင်းကိုခံရပါရီဒါပေမဲ့အဲ့ဒီတိုက်ရှင်တည်းမစ္စတာရစ်ပလီရဲ့ညတာထောက်ထားမှုကြောင့်အဲ့ဒီတိုက်မှာပဲတလကို30နဲ့ဘာသာပြန်အလုပ်ကိုလုပ်ကင်ွင့်ရခဲ့ပါရီဒီတင်းစားတိုက်မှာလည်းညစွာမကြခဲ့ပါဘူး6လခန့်ရှိတဲ့အခါကျန်းမာရေးချုပ်ရင်းမှုကြောင့်အလောက်ောက်ထွက်လိုက်ရပြန်ကဂျမလာပြန်တဲ့အခါမှလည်းအလောက်ကင်ရှာမမှုကြောင့်အမျိုးမျိုးအနေနဲ့ကိုလှဲ့လေရှာပွေရပြန်နေနောက်ဆုံးမှာဟင်္ဒရာမြို့အနီးဒမ်မီမြို့ကိုရောက်သွားကငယ်စရာဖာသာဝဲလဝါရဲ့ကျေးဇူးကြောင့်ပဲဒမ်မီကျောင်းမှာဒမ်မီကျောင်းဦးကြီးကကျောင်းဆရာဖြင့်ခန့်အချင်းကိုခန့်ရရှာပါရီအဲ့ဒီအတွင်ဒေါ်စိန်တင့်နဲ့ချစ်ကြိုက်ရှင်ငန်ကများမကြမီပဲလူကြီးမိဘတွေရဲ့သဘောတူညီချက်အရလက်ထပ်လိုက်ကြပါရီဆရာကြီးကအဲ့ဒီအချိန်မှာအသက်24နှစ်ခန့်ရှိပါပြီ။ကျစ်စာခင်းစာကျင်နာစာဖြစ်တဲ့ဇနီးကလေးကိုလည်းမျက်စိအောက်ကအပြောင်းမခံနိုင်အောင်ချစ်လွန်လာပြီ
ချက်ကမာလို့သူတွေကလည်းလေယာချောင်းမြောင်းနဲ့အတော်အသင့်ပြည့်စုံသူတွေဖြစ်တဲ့အတွက်အလောက်ကထွက်လိုက်ပြန်ပါတယ်ဒီလိုနဲ့နောက်တစ်နေ့မှာတာဝန်ကလေးမောင်ကျော်စုကိုဖမ်းမြင်ခဲ့ပါတယ်ဆရာကြီးတဲ့30ခန့်အရွယ်အင်္ဂလိပ်တပ်ကရေထောင်ခွေရတဆန်လေးခုနဲ့မှာပထမကမ္ဘာစစ်ကြီးဖြစ်ပွားချိန်မှာတုံးစင်မြို့မှာမစ်ဆူရီကူညီနဲ့စာပေါ်နေဆက်တဆက်ထောင်ကမြန်မာမိတ်ဆွေမဂ္ဂဇင်
မဂဇင်းထုတ်ဝေခြင်းကိုရက်စဲပြီးချောင်းနေသားဖြစ်တဲ့သားမောင်ကျော်စုနဲ့ဇနီးဒေါ်စိန်တင်းတို့ကိုထားခဲ့ကရန်ကုန်မြို့ကိုအလုရှာသွားပြန်ပါတယ်ရှေးဦးစွာသရိယသတင်းစာတိုင်းမှာစစ်သတင်းတွေကိုဘာသာပြန်ဆိုရှင်းတာတဲ့ဘက်မှာအလုရှာပါတယ်နောက်တော့မြမအလင်းသတင်းစာတိုင်းကိုရောက်ရှိသွားပြန်နေထို့မှဂျပန်သရိယသတင်းစာတိုင်းကိုတန်နီယာလင်လာပြန်သေးပါတယ်သရိယသတင်းစာတိုင်းမှာလုကင်နေကိအလုံဘက်မှာရှိတဲ့ဘဘတိကျောင်းမှာလက်တင်ဆရာတယောက်အလို့ရှိကြောင်းကြောင်းညာစာတွေ့တဲ့အတွက်ကြောင့်အမည်ရင်းဖြစ်တဲ့မောင်ကျော်ညွန့်မြင့်နဲ့လျှောက်ထားရောင်းမြမလူမျိုးကိုမခန့်နိုင်ကြောင်းနောက်တနေ့မှစပြန်လာပါသည်။ဒါကြောင့်အင်္ဂလိပ်အမည်ရရောက်ရှိတဲ့အရက်ခေါ်မိုးနင်းကိုတတိယလာကမလူမျိုးသွားစင်ကယူထားတဲ့ဘင်းကြီးပါသားအမည်ပြင်းလင့်အနက်ကမှအစာလုံးအတူကယူလို့ပီမိုးနင်းလို့တစ်ကြိမ်ထပ်မံလို့ရှောင်းလာတင်မြင်တဲ့အခါကြောင့်မှလက်တင်ဘာသာကိုလေငိုတက်ချမ်းမှုတက်ခန့်ရှိတဲ့အလျောက်အလုံရှာပါသည်။အဲ့ဒီကြောင့်မှဆရာကြီးဟာလက်တင်စာရီကို၄တန်းက၁၀တန်းအထိတယောက်တည်းတင်ကြားပေးရပါတယ်။နောက်နွေလာကျောင်းမင်းရက်ကိုရောက်တော့ပေါ်ထွက်စာဖြစ်တဲ့ပညာလီမဂဇင်းနဲ့တခြားတခြားသောမဂဇင်းတွေကိုဝတ္ထုတွေဆောင်းမတွေကိုရေးသားပေးဖို့နေရာကပညာလီမဂဇင်းပိုင်ရှင်ဦးတည်ရဲ့တောင်းပန်ချက်အရာအဲ့ဒီမဂဇင်းတိုက်ကိုဝင်ရောက်ကလစဉ်ဝတ္ထုနဲ့တခြားကမ်းမများစွာကိုတောင်းပန်ယူရပါတယ်။ဒီလိုနဲ့မဂဇင်းမှတစ်စင်းသတင်းစာကိုပါတိုးချဲ့လိုက်တဲ့အခါမှာတော့ဘဘတိကျောင်းကမပြန်တော့ဘဲအဲ့ဒီမဂဇင်းသတင်းစာနှစ်ခုစလုံးမှာပဲတီးဖြတ်တဲ့ဘက်ကဆက်လက်လုကင်နေပါတယ်။ပညာလင်းသတင်းစာမှာပစံကြီးအမည်နဲ့စာမားရီကို၎င်းနေရင်ကြီးပွဲစားကြီးသားဖာနဲ့မြတ်မြစားတဲ့ဝိတုရှေကြီးများကို၎င်းရှင်းသားခဲ့ပါတယ်။ဒါပေမဲ့ပညာလင်းမလေးများစွာမကြောင်းအလုကထွက်ပြီးနောက်အောင်းတော်မူခုံတနင်္ဂနွေတစ်ပတ်ကိုတကြိမ်ထွက်ဝိတုလေးတွေကိုထုတ်ဝေပြန်ပါတယ်။အီမလေးများစွာအကျုံးမပေး။ဒါကြောင့်ဝတ္ထုဆောင်ကလေး၁၄ရုပ်ထုတ်ပြီးတဲ့အစုံမှာရှက်စင်းလိုက်ရပါသည်။ဤသို့အားဖြင့်စာရေးဆရာရဲ့နေတုံနေတုံဘွားနေပေတကုံမဂဇင်း၊လန်ဒန်အက်မဂဇင်း၊ကဝိမျက်မှန်မဂဇင်း၊ကဝိတကုံမဂဇင်း၊ဂရိရှဘာမမဂဇင်း၊တက္ကသိုလ်မဂဇင်း၊သူရိယမဂဇင်းစတဲ့မဂဇင်းတွေ၊သူရိယသတင်းစာ၊မြမအလင်းသတင်းစာ၊တစ္ဆာဝါရီသတင်းစာ၊ဗန်နူးလာသတင်းစာစတဲ့သတင်းစာတွေဗန်နူလာဂျာနီဒီတော့ဂျာနီစတဲ့ဂျာနီတွေမှာဝတ္ထုတွေဆောင်းမတွေကိုအများအပြားရေးသားလီတော့ပါတယ်။အဲ့ဒီခိုင်ဗန်နူလာဂျာနီမှာပိတခဏဲများဝင်ရောက်လောက်ကိုင်းရင်နေပိုင်ရှင်နေကဗန်နူလာသတင်းစာနဲ့ဗန်နူလာရုပ်ရှင်တို့ကိုပါတိုးတက်ချက်တွင်လိုက်တဲ့အခါတော့တားဖြစ်သူမောကျော်စုကရှေးဦးပတ်မှာချစ်တဲ့သူရဲ့ဇကားမှာဇက်လိုက်အဖြစ်ပါဝင်ရိုက်ကူပါတယ်။အဲ့ဒီကဆရာကြီးကကိုရိုင်းကိုကြဒရိုက်တာအဖြစ်သင်ကြားပြသပါတယ်။နောက်တော့တာမောင်ကျော်စိုးဟာယတိရှဘာမရုပ်ရှင်ကိုရောက်သွားပြန်ပြီးတကူရောစကားကိုရိုက်ကူပါရယ်။အဲ့ဒီခါမှလေးဆရာကြီးကိုယ်တိုင်အကူအညီများစွာပေးခဲ့ပါရယ်။အဲ့နောက်တော့ဆယ်နာရီစကားကိုဆက်လက်ရိုက်ကူနေစဉ်တွင်တာမောင်ကျော်စိုးကလူမသမားတူရဲ့ဓာတ်ချက်ကြောင့်အသက်ပါသွားရရှာပါရယ်။ဆရာကြီးမှစုတ်တက်တက်နဲ့အထူးတလဲပဲနှမျောတတရှာမိတယ်။စိတ်ပြည့်ကြီးပြည့်လျက်ကအလုံးမှလေးတခါလေးထွက်လိုက်ပြီးတော့တယ်။ပါကင်နီတူပဲမျက်စိအလင်းချုံရင်ကြရတဲ့အတွက်ကိုဆွေးတော့ကရောက်နေရှာတဲ့မိခင်တော်စိန်တက်မှလည်းသုံးလနီးပါးခန့်မစားနိုင်မတော့နိုင်ဖြစ်ပြီးတဲ့နောက်ချစ်သားရဲ့နောက်ကိုကောက်ကောက်ပေါင်းလိုက်သွားရှာပါရယ်။ဒါနဲ့ဇနီးတို့မရှိတော့ဆရာကြီးပီမုံနေဟာကျင်းကျန်ရေးခဲ့တဲ့တာသမီတွေကိုတော်စိန်တက်ရဲ့ဆွေမျိုးတွေရှိအောင်ဒံမီမြို့ကိုကိုရိုင်းကိုကြတွားရောက်ပို့ဝဲခဲ့ပြီးတော့ရန်ကုန်မြို့ကိုပြန်လာကောင်းဝါသနာရှိရင်ဆွေတိုင်းဝတ္ထုတွေစားမတွေရှိလို့ဝမ်းကြောက်ရရှာပြန်နေတလုံးနဲ့မြမစာပရိသတ်ရဲ့စိတ်နှလုံးကိုရခုတက်တိုင်အောင်မေယူကျုံဆွေးမှတ်လျက်ရှိစီတဲ့ဝိတုရှိဝိတုတို့အမြောင်အမြောင်ဆောင်းမကပြအမျိုးမျိုးជីវတုတ္တေးဆိုင်ရာဆောင်းဥစာတန်အဝါဝါကိုဇာနာတိကြရှင်းသာဖြံမြုပ်ခဲ့ပြီးတော့ဆရာကြီးပီမုံနေဟာအသက်56နှစ်အရွယ်တက္ကရာ1949ခုနှစ်ဇန်နဝါရီလ6ရက်နေ့မြမတက္ကရာ1300ခုနှစ်နတော်လဆုတ်12ရက်နေ့နနက်9နာရီနဲ့19မိနစ်အချိန်မှာစပိန်တိုင်းမီရဲ့အတွက်ကြောင့်ပေါ်ကျိုးကြရတဲ့တန်ရာကနေ
နလန်မထနိုင်ရှာတော့ပင်ဘဝဆက်ထုတ်ချုပ်ငင်းပြောက်ွေတွားရရှာပါရှင်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်မိလိုက်တဲ့အကြောင်းအရာလေးကိုမွေးရရှိသားသူကလည်းလေးစားစွာနဲ့ credit ပေးပါရှင်။အစားအနေအဆုံးထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရယ်။ဒီနေ့ရဲ့ဗီဒီယိုလေးကိုကြည့်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ဆက်မြ channel လေးကိုလည်း follow ကလုံးလေးနှိပ်ခဲ့ပေးကြပါဦးရှင်။